အယက်တာအုပ်ချုပ်မှုစနစ်ကိုစစ်ကောင်စီတပ်ကဝင်ရောက်မဆွတ်ဖတ်တဲ့အခြေအနေရောက်တဲ့အထိစစ်ကောင်စီတပ်တွေကိုတိုက်ခိုက်တွမ်းမဲ့လို့ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ဩက္ကဋ္ဌခွန်ဘီထူးကပြောပါရယ်။ဘာကြောင့်အခုလို့ပြောဆိုလိုက်တာလဲ။လက်ရှိမြေပြင်မှာစစ်ကောင်စီတပ်တွေရဲ့အခြေအနေကဘယ်လိုရှိနေပါတလဲဆိုတာတွေကိုပီတာကတည်င်းပြပို့ထားပါရယ်။ဂျပန်နိုင်ငံကမြန်မာပြည်ဒီမိုကရေစီအတွက်တောက်လျှောက်ကူညီပေးနေတဲ့ဂျပန်လူတော်ကိုယ်စားလှယ်နှစ်ဦးနဲ့ဒီဇင်ဘာလ10ရက်နေ့ကအွန်လိုင်းကနေတဆင့်တွေ့ဆုံဆွေးနွေးရမှာခွန်ဘီတူကအခုလိုထပ်သွင်းပြောကြားလိုက်တာဖြစ်ပါတယ်။ဂရီနီပြည်ရဲ့တပ်ဖွဲ့တွေအနေနဲ့ကတော့ကျွန်တော်တို့ဒီစစ်ကောင်စီတွေအားလုံးကစစ်တမ်းလျားကိုပြန်ရမယ်။ဒီအယတားရဲ့အုပ်ချုပ်ရေးမှာပေါ့နော်စစ်တပ်တွေကဝေမစုဖက်ရတဲ့အခြေအနေမျိုးဖြစ်တဲ့ထိကိုကျွန်တော်တို့ဒါရှင်းလင်းတဲ့အဖြစ်သူ့ပေါ်နိုင်အောင်ပေါ့နော်ကျွန်တော်တို့တော့မှသာလေအတိုက်ပွဲအခြေအနေရလာတဲ့ခုကိုကျွန်တော်တို့ရတတ်မဲ့အနေအထားမျိုးဖြစ်ပါတယ်စစ်ကောက်စီတပ်ကစစ်တမ်းလျားကိုပြန်ပြီးအရက်ဖက်အုပ်ချုပ်ရေးကိုဝင်ရောက်မဆွတ်ဖက်တော့မှသာတိုက်ပွဲတွေကိုရတတ်နိုင်မယ်လို့ KNDF ဥက္ကဋ္ဌကပြောပါတယ်လက်ရှိမှာဂရီနီမြို့သားကကွယ်ရေးတပ် KNDF နဲ့ဂရီနီပြည်ပေါ်တပ်တွေကဂရီနီပြည်နယ်တစ်ခုလုံးရဲ့60ရာခိုင်နှုန်းခန့်ကိုထိ ंछ ုပ်ထားပြီးစစ်ကောက်စီရဲ့နောက်ဆုံးခံတပ်ဖြစ်တဲ့မြို့တော်လိုက်ကော်မြို့ရဲ့ထက်ဝက်ကျော်ကိုထိ ंछ ုပ်နိုင်တဲ့အခြေအနေရှိပြီလို့ခွန်ဘီထူးကဆိုပါတယ်စစ်ကောက်စီတပ်ရဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးခွန်ဘီထူးကခုလိုဆက်ပြောပါတယ်အဲ့ဒီလိုဖြစ်ဖို့ကလည်းတိတ်တော့မဝေးတော့ဘူးထင်တယ်ပေါ့နော်စစ်ကောက်စီကအရန်ကိုချင်းနေတဲ့အခြေအနေမျိုးဖြစ်တယ်အာကျွန်တော်ပြည်နယ်အဆင့်မှာတော့သူတို့တွေကအာဟိုဘလိုကမလဲစစ်တိုက်ဖို့ထက်ပေါ့နော်ဒီအုတ်ချွေးမှာဝင်စုဖဲတော့တဲ့အနေအထားမျိုးဖြစ်သွားအောင်ပေါ့နော်သူတို့လက်ခံဟုတ်အရင်နေစနေတယ်လို့ယုံကြည်ပါတယ်ပေါ့နော်စစ်ရင်နိုင်ငံရေးဖက်မှာတာမကအဖက်ဖက်မှာရှုံးနိုင်နေတဲ့စစ်ကောင်စီဟာလက်ရှိဖြစ်ပွားနေတဲ့ပွဲတွေကိုရပ်တန့်ဖို့အတွက်တွေ့ဆုံဆွေးနွေးမှုတွေကိုပြုလုပ်မယ်လို့အရေးအမွဲပြောဆိုမှုတွေရှိနေပေမဲ့လည်း KNDF ရဲ့သဘောထားနဲ့ပတ်သက်ပြီးခွန်ဘီထူးကအခုလိုပြောပါတယ်ကျွန်တော်တို့ဒီဟာတွေနဲ့ပတ်သက်ပြီးမှအသေးစိတ်ဟိုစာပို့တာတွေပြောလာတာတွေမရှိပါဘူးအာကျွန်တော်တို့ကတော့တတိထားနေတာကတော့စစ်ကောင်စီကကျွန်တော်တို့အော်ဒီဂရီနီဂျာမှာပဲဖြစ်ဖြစ်တနိုင်ငါလုံးမှာရှိတဲ့တိုင်းဒါအင်အားစုချင်းချင်းဂျာမှာပဲဖြစ်ဖြစ်တွေးခွဲလို့တဲ့စန္ဒကလွဲလို့ပေါ့နော်စစ်မှန်တဲ့ဒီဆွေးနွေးလို့တဲ့သဘောထားမရှိတော့ဘူးလို့ယူဆတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဘက်ကဘာမှမသိရသေးဘူးဘာမှလည်းတုတ်ပြန်ဖို့လည်းမရှိသေးပါဘူးဗျဟုတ်ဂရီနီပြည်နယ်မှာနိုဝင်ဘာလ17ရက်နေ့ကဂရီနီတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကစတင်ခဲ့တဲ့တိလေးလုံးစစ်စင်ကြီးဟာဒီနေ့အချိန်ထိရပ်တန့်သွားတာမရှိပဲတိုက်ပွဲတွေဟာပြင်းထန်စွာဆက်လက်ဖြစ်ပွားနေပါတယ်တိုက်ပွဲတွေအတွင်းစစ်ကောက်စီတပ်ကလေချောင်းပစ်ကူလက်နက်ကြီးပစ်ကူတွေကိုအရင်ကထည့်ပိုးမှုအသုံးပြုနေတယ်လို့ဂရီနီတော်လန်ရေးပူပေါင်းတပ်တွေကပြောပါတယ်တိလေးလုံးစစ်စင်ကြီးကြောင့်လက်ရှိအချိန်ထိစစ်ကောက်စီတပ်ရဲ့တပ်စခန်းတွေနဲ့လက်နက်ခရယာအမြောက်များကိုဂရီနီတော်လန်ရေးပူပေါင်းတပ်တွေကတိုက်ပိုက်ရရှိထားတယ်လို့ဆိုပါတယ်တိုက်ပွဲအတွင်းစစ်ကောက်စီဖက်ကအယောက်300ကျော်ခန့်တိဆုံးခဲ့တယ်လို့လက်နက်ချအညံ့ခံသူတွေအမြောက်များလည်းရှိနေတယ်လို့ဂရီနီတော်လန်ရေးအင်အားစုတွေနဲ့မြေပြင်ကတဲ့ဒင်းအရင်မြစ်တွေကပြောပါရယ်